မင်္ဂလာပေါင်းနဲ့ပြည့်စုံကြပါသည်ရှင်ဖေဖော်ဝါရီလ23ရက်နေ့ဘုတ်တခုနေ့ VOA နိုင်ငံတကာသတင်းတွေဒေတာတွေနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတာအနုပညာဖျော်ဖြေအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာမြန်မာနိုင်ငံတွင်ကလွတ်လပ်မှုကိုရှေ့ရှုတဲ့ဘယ်လိုလှုပ်ရှားမှုမျိုးကိုမဆိုအားပေးရမှာဖြစ်တဲ့အကြောင်းမြန်မာနိုင်ငံကိုရောက်ရှိနေတဲ့တောင်အာဖရိကဖုံးတော်ကြီးဒက်စမန်တ
Jose Fernandez နဲ့ VOA တွေ့ဆုံမေးမြန်းခန်း မြန်မာ နိုင်ငံရေးနဲ့ အမျိုးသမီးတွေရဲ့အခန်းကဏ္ဍအပေါ် ဆွေးနွေးမှုတွေအကြောင်း စတဲ့သတင်းဆောင်မတွေနဲ့ တခြားသတင်းတွေ သတင်းဆောင်မတွေကို ရှုစားကြရမှာပါရှင် ဒီမှာနိုင်ငံအတွင်းကလွတ်လပ်မှုကိုဆစ်ဆူတဲ့ဘယ်လိုလှုပ်ရှားမှုမျိုးကိုမဆိုအပြည့်အမှားဖြစ်တဲ့အကြောင်းမြန်မာနိုင်ငံကိုရောက်ရှိနေတဲ့တောင်အာဖရိကဖုန်တော်ကြီးဒက်စမန်တူတူကမနေ့ကပြောဆိုလိုက်ပါတယ်ဖုန်တော်ကြီးဒက်စမန်တူတူဟာမနေ့ကမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ရဲ့နေအိမ်ကိုသွားရောက်ပြီးနေအိမ်မှာတကားပိတ်ဆွေးနွေးခဲ့ပါတယ်ဖုန်တော်ကြီး
Nega, Nina E. Nobel Su Chimin Kangare, a good car, a third sister, a Yasi Pitta, Pongroji Desmond to do her, Drong San Suji, a democracy, Lusiamu, a synthesized top can get the lepchabare. The man and Amata in that pretty bakari, Chongin B, a la la country would dream in Lurelule, the Dintana Runet, with some etching math to up your jagabare. The man and Andrew, let's see, dream in Yarra, Pugin, Pion and Murigo, see my beauty, Simmanet, democracy, Snit, Tonga in it, Luran, Luran, Lula Quindry, Yalabo, Abijabo, Lurelule, Pongroji Desmond to do up Joseph over. ဥရောပနိုင်ငံတွေကိုခရီးထွက်ခွာနေတဲ့မြန်မာသမ္မတဦးသိန်းစိန်ဟာမနေ့ကခီးစဉ်အဖြစ်နဲ့ပထမဦးဆုံးနိုင်ငံအဖြစ်နော်ဝေနိုင်ငံကိုရောက်ရှိခဲ့ပါတယ်။ဦးသိန်းစိန်ဟာနော်ဝေဆိုးရကောင်းဆောင်တွေနဲ့တွေ့ဆုံတယ်လို့အစိုးရတာဝန်ရှိသူတွေကပြောပါတယ်။ မြန်မာနိုင်ငံဒီမိုကရေစီရင်းနဲ့ငြိမ်းချမ်းရေးအတွက်အစဉ်တစိုက်အားပေးထောက်ခံခဲ့တဲ့နော်ဝေနိုင်ငံဟာပြီးခဲ့တဲ့နှစ်ကနေစလို့နော်ဝေစီးပွားရေးကုမ္ပဏီတွေမြန်မာနိုင်ငံမှာယင်းနှိမ့်ညွန့်နှံမှုအားပေးခဲ့ပါတယ်။ဦးသိန်းစိန်ရဲ့ဥရောပခီးစဉ်ဟာဆယ်စုနှစ်တွင်နဲ့ချီပြီးအထူးကြံဖြစ်နေခဲ့တဲ့မြန်မာနိုင်ငံကိုနိုင်ငံတကာနဲ့ဆက်ဆံမှုကြိုးပမ်းနေတဲ့ခရီးစဉ်တ
ကပြောပါတယ်ရှင်NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာနိုင်ငံလုံးဆိုင်ရာညီလာခံကြီးတရက်မတ်လအတွင်းရန်ကုန်မှာကျင်းပဖို့စီစဉ်နေတဲ့အကြောင်း NLD ခေါင်းဆောင်တွေကကြေညာလိုက်ကြပါတယ်။နိုင်ငံရေးအပြောင်းအလဲတွေနဲ့ပွင့်လင်းမှုအစပြုလာချိန်မှာအခုလိုပထမအဆုံးအကြိမ်ညီလာခံကျင်းပဖို့စီစဉ်နိုင်ခဲ့တာလို့လည်း NLD တာဝန်ရှိသူတွေကဆိုပါတယ်။စစ်အစိုးရလက်ထက်တုန်းကညီလာခံကျင်းပရေးကြိုးပမ်းမှုတွေပေါ်အကြောင်းအမျိုးများနှောက်ချက်ခံခဲ့ရတယ်လို့ NLD အဖွဲ့ဝင်တွေလည်းဖန်ဆီးခံခဲ့ရပါတယ်။အခုကျင်းပမဲ့ညီလာခံဟာအရသာအစိုးရလက်ထက်မှာ NLD အနေနဲ့ပထမဦးဆုံးအကြိမ်တရားဝင်ကျင်းပခွင့်ရတာဖြစ်ပါတယ် NLD အနေနဲ့နှစ်20ကျော်အတွင်းဗဟိုဦးစီးစနစ်ကနေဒီမိုကရေစီနှိကျရွေးချယ်တင်မြှောက်တာတွေကိုလွတ်ကိုင်ဖို့လဲစီစဉ်ထားတယ်လို့ဆိုပါတယ်ရက်ွက်ကြေးရွာအဆင့်ကနေပြည်နယ်တိုင်းအဆင့်ဆင့်ရွေးချယ်တင်မြှောက်ခံထားရတဲ့နိုင်ငံတော်ကကိုယ်စားလှယ်ပေါင်း1500လောက်ညီလာခံကိုတက်ရောက်လာလိမ့်မယ်လို့လဲ NLD ကခန့်မှန်းထားပါတယ်ခင်ဗျာထိုင်းနိုင်ငံအတွင်းရှားပါတော်ရိုင်းတရိတ်ဆန်တွေရဲ့ပစ္စည်းတရားမဝင်ရောင်းဝယ်မှုတွေကိုနှိမ်နှင်းတဲ့အနေနဲ့ထိုင်းအာဏာပိုင်တွေကစင်စွဲရောင်းဝယ်တဲ့ဆိုင်တွေကိုဒီသတင်းပတ်အတွင်းလိုက်လံစစ်ဆေးနေပါတယ်။လာမယ့်မတ်လအတွင်းရှားပါတော်ရိုင်းပစ္စည်းတွေရောင်းဝယ်မှုတိုက်ဖျက်ရေးနိုင်ငံတကာညီလာခံတရက်ထိုင်းနိုင်ငံမှာကျင်းပဖို့ကိုလည်းစီစဉ်နေပါတယ်။ဒါကြောင့်လဲစင်စွဲတွေအပါအဝင်
တော်ရိုင်းတိရစ္ဆာန်အတွက်ပစ္စည်းတွေတရားမဝင်ရောင်းချမှုတွေတိုက်ဖြတ်ရေးကိုထိုင်းအာဏာပိုင်တွေဘက်ကအလေးထားလှုပ်ဆောင်နေတာလည်းဖြစ်ပါတယ်ထိုင်းနိုင်ငံဟာအာရှရဲ့စင်ဆွဲရောင်းဝယ်တဲ့အကြီးဆုံးမောင်းခိုဈေးွက်ဖြစ်ပြီးတော့ထိုင်းနိုင်ငံကိုရောက်လာတဲ့စင်ဆွဲတွေဟာအာဖရိကတိုက်ကနေပြီးတော့မောင်းခိုတင်ပို့တဲ့စင်ဆွဲတွေဖြစ်ပါတယ်ထိုင်းနိုင်ငံအတွင်းစင်ဆွဲရောင
ဒီနေ့ကတော့ဒီနေ့ဘောကစစ်စေးရေးခိတ်တွေမှာအာဖရိကတိုက်ကနေတင်ပို့တဲ့ဆင်ဆွဲအမြောက်အများပါတဲ့ကုန်တင်တစ်တာတွေကိုထိုင်းအာဏာပိုင်တွေကသိမ်းဆည်းရမိခဲ့ပါတယ်ရှင်။ Iran nangan nuclear lene pansanye chuba mure bo sezuni nanchi suing gajare kaba inaji nangan wea gongong wea mnega Iran nangan a titan yasirine Kazakhstan nangan armati myoma suni gajare P5 plus 1 lo kore American, Britain, Pindi, Russia, Tayone, Germany nangan re pawine di fwene Iran nangan a yasiri twisung gajarawa ဒီဆွေးနွေးရကနေတွတ်တက်တဲ့ရလကောင်တစုံတရာပေါ်ထွက်လာလိမ့်မယ်လို့တော့လေ့လာသူတွေကမျှော်လင့်မှထားကြပါဘူး။အီရန်ရဲ့နျူကလ িয়ার ကမ္ဘာနိုင်ငံအတော်များများကတော့အီရန်ဟာနျူကလ িয়ার ဘုံထုတ်လုပ်ဖို့အတွက်ရည်ရွယ်လှုပ်ဆောင်နေတယ်လို့သတ်မှတ်ပြီးစိုးရိမ်ပူပန်နေရတာလည်းဖြစ်ပါတယ်ခင်ဗျာ။ကင်မရွန်နိုင်ငံမှာပြီးခဲ့တဲ့သတင်းပတ်အတွင်းပြင်သစ်နိုင်ငံသား9ယောက်ကိုပြန်ပေးဆွဲဖမ်းဆီးသွားသူတွေနဲ့အပေးအယူညှိနှိုင်းမှုတွေလုပ်မှာမဟုတ်တဲ့အကြောင်းပြင်သစ်အစိုးရကပြောဆိုလိုက်ပါတယ်။ ဆိုလာဦးလေးဆိုပြန်လဲဆွဲခံထားရတဲ့တရားခံတွေလွတ်မြောက်စေဖို့ဖြစ်နိုင်တဲ့နီလန်းမျိုးစုံကိုတုံးပါဖြစ်ပေမဲ့အပေးအယူလုပ်တာမျိုးတစ်ခုမှလုပ်မှာမဟုတ်ဘူးလို့ပြင်သစ်ကာကွယ်ရေးဝန်ကြီးယန်အစ်လန်ဒရီယန်ကမနေ့ကပြောကြားလိုက်တာပါကင်မရွန်နဲ့နိုင်ဂျီးရီးယားနိုင်ငံတွေမှာဖမ်းဆီးထားတဲ့အစ္စလာမ်စစ်သွေးကြွတွေကိုလွတ်မပေးရင်တရားခံတွေကိုတပ်ပစ်မယ်လို့အာရေဗျဘာသာနဲ့
ဒီနေ့ကတော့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 
Tema, Nigeria, Nangane, Nene Chintis and Ide, Kimro Nangango, Alaya Kidwayene, a Kulomu, and Beswe Kangayara Pibarishin. Egypt and Laksha New Nima, Mania, Mibomian Zip, Jaja, Dwagaret, Light Bar Larek, Balak Hid, Sekuya, Tesson Dwagare. Ingane, Nimia, and Upper Ganji, Tap Mita, Thunya, Mingani, Chadwani, Mibomiaha, Baugwebi, Milan, Jesse Dwagarawa. Mibomian, Petri Mountain at Dune, Chad Dutiak, Semitive, Jane Cavare. The Songwara Dri Tema, Britain, Pindin and Chanang and Yan, Nangandari, Pawindalo, Egypt, Suya, Tamusi, the Rigapio Sujabare. Mibumyan Piaja Dwara Niaha, Egypt Se Hom Muro Tisia, Yapsipi, Amasire, Paya Jang Re, Nando Sau Re, Thinjang Gubiman Rigu, Gabalek Hi de Riga, Kamwing and Tisu de Sijavare. Egypt Se Hom Muro Masire, Laksa, Mu Nipawunyan Didao, Gula the Maga UNESCO, Fuera, Gabashi Hom, and we need Timmy Namjipi, Tanguya Consec Gugunima, Samakarapsipare. American and Jai Wenji John Kerry Ha, Satya Jap, Pipa Keys in a tree, Urobaning and Rega, Dudia Keys in a pie, Pitaining and Anni, Jamming and Balim Yogo, Maniga Yoshi Dwakebare. John Kerry Ha Keys in a tree, Turkey, Net, Shet, Levi, Dadarigo, Dwaya Mapipare, Jamming and Dwaya, Dwaya Keys in a tree, Russian and Jai Wenji, Saja, Lavos, Nele, Palimatri, Somo Shibare. Bigger at the dream, but dream American knew the meat to Umuza Tare Ema. Russia killing it, the out this song game who go down Biabido. Russia and American be down to a jar, Dima Muri, Boba Kebare. That's our landing and die when you don't carry net. Russia and die when you don't dress on a swinny wego. Again, Kadiga, Ayo Suzai Nijavare.
Tonga to the Chogaro, Russian and American and Jai Wingi near Saloha, Dikaling at the Songa Pietanate, Tata Ayaka Sarigo, Uzape, Simpia, Sunu Melule, Kaman Tajabare, Balingan in a Jai Wingi Jun Keriga, Pindinangango, Sabiro Toyama Pipare. Africa Nangan the Coop Chet, Mali Nanganga, Islamic the Bonego, Nane Murima, American Piran Zoo, Pintene, Nanganaga, a Jabuba, Nere, a Che Nirigo, Sunni Melule, Nolly Yabarishim. American Piran Zoo, Missouri, Pine, Kansas City, Ma, Tongsare, Enche Yamme, Nitangu Tiao. So yesterday, since I go, Pansing go, Jambira go, Lumia say when that Kenya go to the chip, Namajini go. Billy Ray Harris to Tanganyika the chip ma, Sarah Darling so the news media go, but some three times, but all the same, since I go, Tangan quite high go, Jado go ba. Sarah Darling go, so since I go, Jado go ba, three meter high go ba. And now by ma, let's go to the Lisa the chip ma. In here, man, it ain't a Harris car. So, you are harassing those who can be get up to party. Did the name Harris school do it or Yamia saving the Raja? We do Namajila. Namajila, I do a yellow ume, ime lululala toya ramu mohotobe. Niatana, say to a cemetery of Ulule, Billy Ray Harris cup your work now. Did the name Nipong Nasello said the piano get a Harris here, ma, through, through my pianani who pick what our. In Jayame, Nitang do Harris car, so yes, the gongsi nana pumugare, a pumugo, Luria sleepy, I own side down, Makanjime, so those again, Niara, Mube, Pitching, Hedu, like Josuinivare. A good celebrity, the names of Mamma or Tim Javame. Yamanangan doing a Lula Mugu, Sisu, Bellu, Luxamu, Mugumusu, Abia Mapsida Jang, Yamanango Yosin, Don Africa Pono, Y Desmond Tutuga, Menea, Don Sansu, Gina Dresson, B. Georgia Libare, Yamanangan doing Lessi, Mintuin, Yarabi, Bim Jang and Murigo, Thimba Bubi, Simmanet, Democracy Snit, Tonga Yena, Lurang, Lurang, Lula Quinri, Yashi Labo, Abbe Jabo, Lurelule, Pono, Y Desmond Tutuga, Josu Dovare. Yangungane docking suing at physical thin people tower. Kabata Malunga, Lizare, Yama, Democracy Council, Dong San Sujigo, Akulu, Tukura, and Trissel, Nine Edwe, Imitama, Wandare, Jang, Ponoji, Desmond to Duga, Akulu, Yosu. I'm very thrilled to be here, but I want to come back to this country when it is. ဒီဟိုလာရတာသူသိတ်ဝန်တာပါလေတဲ့ဒီနိုင်ငံမှာလုံးဝလွတ်လပ်တဲ့အခြေအနေရောက်တာကိုသူတွေ့ချင်ပါလေတဲ့လာလာတွေလည်းအများကြီးရှိနေတယ်လို့ဆိုပါတယ်တိုင်းနာတွေနဲ့ပြည်ပကတွေချုပ်နှင်းပြီးအလားအလာကောင်းတွေကိုလည်းတွေ့မြင်လို့တယ်လို့ပြောဆိုသွားတာပါတောင်အာဖရိကနိုင်ငံရဲ့လူမျိုးလူမဲ့ခွဲခြားဆက်ဆံမှုပပျောက်ရေးလှုပ်ရှားမှုနဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီရေးလှုပ်ရှားမှုပေါ
movement. I mean, anything that moves towards freedom. လူမျိုးမှုကိုရှေ့ရှုတဲ့ဘလို့လှုံ့ရှားမှုမျိုးကိုမဆိုအားပေးရမှာဖြစ်ပါတယ်တဲ့။နောက်အခုလိုပြုပြင်ပြောင်းလဲနေတာတွေကိုဒီတမကပိုပြီးကြေကြေပြန့်ပြန့်အကောင်အထည်ဖော်တာကိုမြင်လို့တဲ့လို့လဲဆိုပါတယ်။အခုတွေ့နေရတဲ့ပြုပြင်ပြောင်းလဲမှုတွေကိုအတိမတ်ပြုပြီးတော့စစ်မှန်တဲ့ဒီမိုကရေစီစနစ်ထွန်းကားပြီးလူတိုင်းလူတိုင်းလွတ်လပ်လာဖို့အတွက်အားပေးကြဖို့လိုတယ်လို့လဲဖုန်းတော်ကြီး
ဒီခီးစဉ်အတွင်းမှာသူတိတိလောက်တော့အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံမှုအစီအစဉ်မရှိဘူးလို့ပြောပါတယ်။နိုင်ငံရေးကျင်းသားတွေနဲ့ဒီကနေ့တွေ့ဆုံပြီးတော့အခုဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံနိုင်တာဖြစ်ပါတယ်။ မြန်မာနိုင်ငံရဲ့ပြည်ပြောင်းလဲမှုတွေကိုအတိအမှတ်ပြုတဲ့အနေနဲ့အမေရိကန်ပြည်ထောင်စုကပိတ်ဆို့မှုတချို့ရှော့ပေါ့ပေးလိုက်တယ်လို့နိုင်ငံကုန်သွယ်ရေးမှာမြန်မာလုပ်ငန်းရှင်တွေနဲ့တွေ့ဆုံညှိနှိုင်းမှုတွေရှိလာနေပြီးတော့
Total Murigo, Cora, I mean, Twin Yabi Pite, Jao, Yamanango Yashi, Nire, American CYN, Kondo Ye, Letta Winji, Jose Fanadesca, Viego Piovare, Tabi Mele, Yamanga Yen, but the Biro Soy and Murishin is a Pite Dre, Peso Mu Alongo, Yogan Pabo, Mapina, and Debulo Sovare, Docking Sowinga, American Letta Nanga Jai Winji, Jose Fanadesco, Tita and Twist of Mimia Tabarishim. American name Yama, Puma, Pianless and Nanga Biro. American CY Lungangi, Kuzle, Nazajo Pawin at Puya, a goose, Yamako may union at Dresson be a swing in the Javisro. D. Keysinger, Balomia, Tulujaja, Yibavalishim. It's very significant. Our companies are very interested, and some of our best companies are very interested in coming to Burma. Tego Tujavale, Genori at the Chokumni Jiriga Sui, Tawindi Yini Munamugu, the Kego Sewan Zajavale, Namalungan in Nebuan be Sangalu Javale, Blue Yini Munan Jamle, Miazon the Kurego Mahobe, Logan with Pani Bebu, Nibinari, Miawi Bebu, Yini Munamu, Quen Lani, Puin Bebu, to the Pin Chigan, a saw only the Sawima, Bubi Sewan Zajavale. Yes, it up Chamu Ye, Tado Ye, Pulo Ye. Lamban said the Sare, Nebe Rigu, Sewan Zajavare. The Chanang and Ima, Yinimu Nambida, Pippi Me, Yamanang Ama, Yinimu Nambu, Digu Lagejava. Dini Lagangani, American Net, Namalungan Shinri, Bubon Samyapu, Yinan Nanjale Melu, Mulemare. And I hope that these companies and the Burmese business people that they're meeting will come up with projects that they can work on together. Don Sansujiga, Nanganya Chani, Labi, Yinimuna Meduri Nine, Dawin Dire, Jiwune Nide, Yinimuna Mulu, Taiton Tara Shuare, Winine, Yamanangama, Yinimuna Muse Winsani, American Comri Dirigo, Dawin D, Yinimuna Mune Patelu, Plumia Taiton Jamanishan. In this country, for the sake of the people. Well, you know, these companies are not new companies. These companies understand what it takes to succeed. In countries, they know that in order to succeed. Duroriga, Kuma Titone, Gomni Rimhobabu, the Charang Animale, Amine Gomni Ripibare, Longa Ami Ambari, Loame Surago, Nale, the Boba Bidava, a ye duishi de Bissiri, Torupu Drum Hobe, Biduri, Jodra, Bubon Sawame, Binya ye, Nibinya, Miawida, Bien, Lukun Yego, Liza Jare, Dawen Tide, American Longan Shin, Piet Goyun Nijaraba. American Soyagale, Dicom Nigeria, Longane, Bobby, Ami, Alcuni, Penibare. The companies that are here are companies that understand that, and we in the U.S. government very much support what they're trying to do. Yamanga, Inizin, Pite, Dione, Indiana, Nugani, a teacher, Pinid, in Yamanga, Utabido, Secretary, Domiamia, Nia Utabi Pibare, Aero, American Com Nigeria, Naujabima, Wilame, Suro, Throne, Shinjan, Lupina, Mamlash. Well, look, our companies were not here for a long time, and they were not here because of political conditions here. Nangan ye chini ya American company re digu yamla jara adoja gawabi, aku duro yamla jawabi. American company re lome longan re adom yamya eri eni jen nangan re ga yutabi pipe me. Tida gan re ni ne American company re ne buwan samete kama tabo paula jamawa. Dandu ne tane te yamya data shempia me soye. American company rega, Swan Yi Tamya Mushide Surago, Namanga the Wopala Mawa. Get that opportunity. The Burmese people will welcome them because these are good companies. American Gonemia Dine, Yimago Neimia Din Jama, Nale Musajona, Lemma Yitu Barino, A Lemma Yitu Wema, Winjiku Rain, Tati Pishinigera, Suro, Turu Chaja, Peganari Mamia, Wonson Yapu, the Hodu Tarari, Shivalishim. Well, you know, the U.S. Chamber of Commerce. Is the premier general business organization in the U.S. It's a very large organization. American Gonde Jimia Aten Sura, American Piranzuye, Dibri, Take Down Longan Shinrigu, Usan Nirawa, Dinjigane, American Company Jiri, Nemanangama Labi, Yini Munala on Swesson Binamare, Company Ateza, Lasari, Uma Bioyen, McDonnell, KFC Rolo, Company Jiriga, Yini Munamuri, Lola Jaramawa. Myanmar Bidu Luru Lojen Taung Da Nide American Thokkon Rue Kompi Si Rue Zekwet De Ko Win La Nai Daw Ma Phit Ba Le. For player, you want to be able to work with your neighbors, with your customers, and with your workers here in Burma. Myanmar Nangan Ye Lu Khun Yi Chupa Mu Rue Jaw Mu Lu. Now Anashin Sinin Ne Auchok Khe Ra Rue Jaw Mu Lu. American Pi Yang Su Ga Ni
ပိတ်ဆို့မှု sanction တွေလောက်ထားတာရှိပါတယ်အဲ့ဒီ sanction တွေကအခုလုံးဝရုပ်သိမ်းသွားတာမဟုတ်ဘဲနဲ့ဖြေလျှော့ပေးတဲ့အဆင့်ပဲရှိပါသေးတယ်နော်တချို့ sanction တွေဆိုလို့ရှိရင်အခုထိအကျုံးဝင်နေသေးပါအဲ့ဒီကိစ္စနဲ့ပတ်သက်လို့ဝန်ကြီးဘယ်လိုများမှတ်ချက်ပေးကြပါလဲရှင် We still remain concerned about corruption remaining political prisonersethnic conflict military ties to North Korea ဒါကတော့ပြုပြင်ပြောင်းလဲရေးတွေပေါ်မှာမူတည်ပြီးတဆင့်ချင်းဖြေလျှော့ပေးနေတဲ့သဘောပါအဂရီလိုက်ဆောင်မှုတွေနဲ့ပတ်သက်ရင်ကျွန်တော်တို့အခုထိစိုးရိမ်မကင်းဖြစ်နေရသေးပါနိုင်ငံရေးကျင်းသားတွေအားလုံးမလွတ်မြောက်သေးတာတိုင်းရင်းသားတွေနဲ့ပြည်ပခါတွေရှိနေသေးတာအဲနောက်ပြီးတော့မြောက်ကိုရီးယားနဲ့စစ်ရေးအရဆက်ဆံမှုတွေရှိနေသေးတာကြောင့်ပိတ်ဆို့မှုတွေအားလုံးကိုဖယ်ရှားပေးလို့မဖြစ်သေးပါဘူးတကယ်လို့များဒီကြားတဲ့တခုခုအပြောင်းလဲရှိခဲ့ရင်ဆိုတဲ့အသည့်နဲ့ဆက်ထိန်းထားရတာဖြစ်ပါတယ်။ဒါပေမဲ့အခုအချိန်နေမှာတော့ American ကုမ္ပဏီကြီးတွေလည်းဒီမှာရင်းနှီးမြှုပ်နှံမှုအတွက်ဆွေးနွေးနေကြပါပြီ။ပြုပြင်ပြောင်းလဲမှုအခြေအနေပေါ်မှာမူတည်ပြီးတော့တုံ့ပြန်နေတဲ့သဘောဖြစ်ပါတယ်ဗျ။ I'm bringing here that our companies are ready to do business and they're ready to do business in the right way.ဝင်းကြီးရဲ့မနေ့ကမင်းကုန်းနဲ့မှာ American ကုမ္ပဏီကြီးတွေကမြန်မာပြည်သူလူထုတာယာဝါပြောရေးအတွက်စောင့်ကျင်းပေးမယ်လို့ပြောသွားတာကြားလိုက်ရပါတယ်။ဘလို့တာယာဝါပြောမှုတွေကိုများစောင့်ကျင်းပေးနိုင်မယ်လို့ညွှန်မှန်းထားတာပါလိမ့်ရှင်။ We think the United States has some of the best companies in the world. American ကုမ္ပဏီကြီးတွေဟာကမ္ဘာပေါ်မှာအအောင်မြင်ဆုံးကုမ္ပဏီကြီးတွေဖြစ်ပါတယ်။အကောင်းဆုံးဤပညာတွေအကောင်းဆုံးစီမံခန့်ခွဲမှုတွေနဲ့ရည်ရှိပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီလိုမှမလို့ရင်လဲအောင်မြင်မှာမဟုတ်ပါဘူးဒီကုမ္ပဏီတွေဟာတာယာဝါပြောရေးကိုနှစ်သားနှစ်သမီးတွေလိုဖန်ဆင်းပေးမှာတော့မဟုတ်ပါဘူးတဘာဝအရင်းမြစ်တွေကိုထုတ်ယူဖို့တသက်အတွက်လည်းမဟုတ်ပါဘူးလက်ဆင့်မီရရှိရေးလမ်းပန်းဆက်သွယ်ရေးစတဲ့ရင်းနှီးမြှင့်မှုတွေကနေမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ဝိုင်းဝန်းဖေးမှကူညီပေးကြမယ်အမေရိကန်ကုမ္ပဏီကြီးတွေဖြစ်ပါတယ် that will help our companies but will also help Burma develop and take advantage ofit's natural resources and of its very hard working people. Jesus အထူးတင်ပါတယ်ရှင်. Thank you. မြန်မာနိုင်ငံအရေးပြုပြင်ပြောင်းလဲမှုတွေမှာမြန်မာအမျိုးသမီးတွေပိုးပါဝင်ဆောင်ရွက်မယ်ဆိုရင်ပိုပြီးထိရောက်အောင်မြင်မယ်လို့တိုင်းရင်းသားအဖွဲ့အစည်းတွေကအမျိုးသမီးကုစလဲတွေပြောဆိုနေကြပါတယ်ပြီးခဲ့တဲ့သတင်းပါအတွင်းထိုင်းနိုင်ငံချင်းမိုင်မြို့မှာအမျိုးသမီးအဖွဲ့ချုပ်မြန်မာနိုင်ငံရဲ့တိုင်းရင်းသားကိုယ်စားလှယ်တွေတက်ရောက်လာမဲ့2015ခုနှစ်ရွေးကောက်ပွဲနောက်အမျိုးသမီးရေးရာကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်။ VOA သတင်းတော် Steve Stanford ပြောပြထားတဲ့သတင်းတော်ကိုမအစ်ဒန္ဒာဂျောကတင်ပြပါလိမ့်မယ်ခင်ဗျာ။ Overview လွှတ်တော်မှာအမျိုးသမီးလွှတ်တော်အမတ်တွေအတိုင်းအတာတစ်ခုထိပါဝင်နိုင်ရေးတိုင်းသားဒေသတွင်အပါအဝင်နိုင်ငံတဝိုင်းကအမျိုးသမီးတွေရဲ့အခွင့်အရေးကိုအကာအကွယ်ပေးနိုင်မဲ့ဥပဒေတွေကိုအမျိုးသမီးတွေပါဝင်ရေးဆွဲနိုင်ရေးအတွက်အစိုးရထိပ်တန်းရာထူးတွေမှာအမျိုးသမီးတွေပါဝင်လာရေးပို့ပြီးတော့လှုပ်ဆောင်မှုလိုအပ်နေတယ်ဆိုပြီးပြည်ပအခြေစိုက်တိုင်းသားအမျိုးသမီးတွေကပြောဆိုလိုက်ကြတာပါ There are many issues in our country that we need to make the changes including the laws.ကျမတို့နိုင်ငံမှာလှုပ်ရှားတွေကအများကြီးရှိတာမှာအမျိုးသမီးတွေပါဝင်ပြီးတော့ဥပဒေတွေရေးဆွဲဖို့လည်းလိုပါတယ်။ဥပဒေပြုရေးမှာပါဝင်ဖို့ဆိုတာကလွတ်တော်လိုနေရာမှာအမျိုးသမီးတွေပို့ပြီးတော့ပါဝင်ဖို့လိုပါတယ်။လွတ်တော်မှာအနည်းဆုံးအမျိုးသမီးလွတ်တော်အမတ်30ရာခိုင်နှုန်းလောက်ရှိနေစေချင်ပါသေး။ဒါမှလည်းအမျိုးသမီးတွေအကြမ်းဖက်ခံရတဲ့ကိစ္စမျိုးတွေကိုကြဲကြဲပြင်းပြင်းဖော်ထုတ်ပြီးအရေးယူလှုပ်ဆောင်နိုင်မှာဖြစ်တယ်လို့အပြောင်းလဲတွေပေါ်ဆောင်လို့တဲ့အမျိုးသမီးတွေအနေနဲ့လည်းတခြားနိုင်ငံသားတွေနဲ့အတူလှုပ်ဆောင်နိုင်မှာလည်းဖြစ်ပါတယ်လို့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံရဲ့အထွေထွေအတွင်းရေးမှူးမတ်တင်တင်ညိုပြောသွားတာပါတစ်ချိန်တည်းမှာပဲမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်အနေနဲ့အမျိုးသမီးတွေနိုင်ငံရဲ့ပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်မှာပို့ပြီးတော့ပါဝင်မှုရလာအောင်အခုထက်ပိုပြီးအားထက်လှုပ်ဆောင်စေချင်နေကြပါတယ်A lot of people like including women from ethnic groups are hoping that Aung San Suu Kyi will be the voice for them as တိုင်းသားတွေပါဝင်လူတော်တော်များများကမျှော်လင့်နေကြတာကဒေါ်အောင်ဆန်းစုကြည်ကသူတို့အတွက်ပြောဆိုမယ်ဆိုတာကိုပါဒါမဲ့လည်းလွတ်တော်အမတ်ဖြစ်လာကြတဲ့ကအမျိုးသမီးတွေအကြောင်းများများဆဆမပြောပါဘူးအထူးသဖြင့်နယ်စပ်မှာရှိနေတဲ့အမျိုးသမီးတွေရဲ့လုံနိုင်ကိုင်းနိုင်စွမ်းနောက်အပြောင်းလဲအတွက်ကျမတို့ရဲ့အားထုတ်မှုတွေပေါ့ရှင်အထူးသဖြင့်တိုင်းသားဒေသတွေကလိမ်မိုင်းဆိုင်ရာစော်ကားမော်ကားပြုခံရမှုတွေနဲ့ရင်ဆိုင်နေရတဲ့အမျိုးသမီးတွေကိစ္စတွေမှာသူ့အနေနဲ့ပို့ပြီးတော့ပြောနိုင်တယ်လို့ကျမတို့ယူဆထားပေမဲ့ထည့်သွင်းပြောဆိုမှုမလုပ်ခဲ့ပါဘူး
စစ်တပ်အနေနဲ့ဒီလိုအကြမ်းဖက်မှုတွေလှောက်ဆောင်တာကိုကန့်ဝတ်တယ်ဆိုတာမျိုးသူပြောတာကျမတို့မတွေ့ရသေးပါဘူးဒါကြောင့်မလို့လေဒီမအနေနဲ့အမျိုးသမီးတွေရေးမှာပို့ပြီးတော့ပြောဆိုလာဖို့ကျမတို့မျှော်လင့်နေတာဖြစ်ပါတယ်လို့ပြောသွားပါတယ်အနေနဲ့လို့တော့ပြင်ပနေပေကဆိုလို့ရှိရင်ကျမတယောက်ထည့်အနေနဲ့ဆိုလို့ရှိရင်တော့တုံးသက်ပါတယ်ဟိုတစ်ခါတစ်ခါလေးပြောတာတော့ရှိပါတယ်ဒါပေမဲ့
ဒီနေ့ကျွန်တော်တို့ရဲ့တချို့ကုမ္ပဏီကြီးတွေကဆိုရင်တာဝန်သိယင်းနှမြို့နာမှာအမျိုးသမီးတွေရပါဝင်ခွင့်တွေကိုပြဋ္ဌာန်းနိုင်လောက်တဲ့အရေးအတွက်ထိအမျိုးသမီးတွေပါဝင်ခွင့်ရဖို့အပြင်ပြည်ပအခြေစားအမျိုးသမီးအဖွဲ့ချုပ်မြန်မာနိုင်ငံရဲ့ရှင်းလုံငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံချင်းမိုင်မြို့မှာပြီးခဲ့တဲ့တနင်္ဂနွေနေ့ကကျင်းပခဲ့တဲ့တွေ့ဆုံဆွေးနွ
American Biranzu doing a Suan and Congress to Doja, Banaye, don't say Sanya, the board to Nijet, Nintain, Lu, Mayado, Busuin, Lamet, Algania, Sabi, Athunzi, Lulia, Chatamet season, Saturday no map chapare. Dilo, Thunzi, Chatamet, Suin, Mulla de Juzadi, Siboye, Botigai Moody, Polantine, Suvi, a Suan and Ludo, Gonzonia, the DB, Piosun Yavare. Good thing I was him Yavarmikia. American Soyan in a machine, don't say Chatamuri, Jen Sayavi Soye, when enter on Yamiau, a chain dined at Kuti, a loja Sayama, Chibare. Ari Tema, a sad out ego, Sisi, Sisi, Yashidi, lay down ten days, Yashidi, Jay, Nedja Kinlan in a lojo, when enter Chule, Pawima Chibare. Tabima, Logan, dear, Domo Nobongo Pandibinide, a days are Lungan in Inele, Paho Soya, Chingwidi, Jaroma, Mobuso, Jay. Democrat Teludo, Ma Harry Reid got three bay Jama is Saya Dudina Lungani, Loga Nide, Town Nejid, Ludmarile, Lulame Piedwana, and Elu Duga Biovare. Tajale Suya don't say Lungi Biamuri, which Chana Ye, Tabra Obama, Subijetigo, Tokamo, Duga Taidumbios Uniraba. Democrats would temporarily replace this harsh austerity with a combination of smart spending reductions. အတုံးစည်းကိုစနစ်တကျဖျက်တောက်ပြီးချိုးချန်ခြွေတာရေးအစီအစဉ်တွေနဲ့ယာယီအစားထိုးရမျိုးကိုဒီမိုကရက်တစ်ဘက်ကလှုပ်ချင်ပါတယ်ကော်ပိုရေးရှင်းကြီးတွေရဲ့အခွန်ကောက်ရေးချုပ်ရင်းချက်တွေကိုပြန်ပြင်တာဖြုန်းတီးတယ်လို့ဖြစ်နေတဲ့အစိုးရထောက်ပံ့တွေအဆုံးသတ်စေတာချမ်းသာတဲ့အမေရိကန်တွေကလည်းနည်းနည်းပိုပြီးခွန်အပြေးလာတာမျိုးဒါမျိုးတွေလှုပ်ဖို့ကျွန်တော်တို့ဆန္ဒရှိပါတယ် Even though our gross national debt has gone up by nearly $6 trillion under his watch, and even though it's projected to go up another ကျွန်တော်တို့ရဲ့စုစုပေါင်းမြို့သားကျွေးမိပမာဏတန်ပေါင်း6000လောက်ရှိသွားရင်တော့တကယ်လို့လာမယ့်စေစုနှစ်အတွင်းတန်ပေါင်း9000ကျော်သွားမယ်လို့ခန့်မှန်းရင်တော့တမနာကတော့ပြဿနာကိုဖြေရှင်းရေးမှာအခုနည်းနည်းပိုကောက်ဖို့ကြိုးစားကလွယ်ရင်တခြားနည်းကိုစဉ်းစားမှာမဟုတ်ဘူးကျွန်တော်တို့တိုင်းပြည်မှာအခွန်ပဏာကပြဿနာဖြစ်နေတာမဟုတ်ဘူးဆိုတာအမေရိကန်ပြည်သူတွေနားလည်ပါတယ်ကျွန်တော်တို့ရင်ဆိုင်နေရတာအ
မှုလုပ်ငန်းကလုပ်သားတွေနဲ့တွေ့တဲ့အချိန်ဒေါ်လာ385,300ဖြတ်တော့ရမယ်အချိန်ဒီမကြုံရအောင်သူ့ရဲ့အစီအစဉ်တွေကိုထောက်ခံပံ့ပိုးဖို့လူထုကိုစောသောပါတယ်သူနဲ့အတူဒီမိုကရေစီနိုင်လွတ်တော်အမတ်တွေတင်ပြထားတဲ့ချမ်းသာတဲ့အမေရိကန်တွေစီကခွန်ရှော့ကောက်နေတာတွေဆုံးသက်ရေးအစီအစဉ်တွေအပေါ်မှာထောက်ခံဖို့သူက Republican Party ဝင်တွေကိုတိုက်တွန်းနေပါတယ်ဒေတာတွင်အမေရိကန်ဘိုးဘန်ဂျေကဲဘန်ဘန်နကီကတော့မဖြစ်မနေအသုံးစိတ်ဖြတ်တောက်မှုတွေကြုံလာရမယ်ဆိုရင်အမေရိကန်ပြည်ထောင်စုရဲ့စီးပွားရေးနလန်ထားစခြေနေပေါ်မှာစိုးရိမ်မှုတွေကြုံရလိမ့်မယ်ဆိုပြီးသတိပေးပြောဆိုထားပါတယ်ခင်ဗျာဗီအိုအေ TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုနောက်နေ့မနက်အစီအစဉ်လေးမပြောင်းခင်အထူးအကျဉ်းချင်းထပ်မံထုတ်လွှင့်ပေးနေပါရယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ပါ